ပြဿနာရင်တွင်မင်းမအကောင်းဆုံးဖြေရှိရယ်လေမွန်နဲ့စတော်ဘယ်ရီအရသာနှမျိုးရရှိနိုင်ပြီးယုံကြည်စိတ်ချအားဆုံးနဲ့အမြန်ဆုံးဖျားပြောက်စေတဲ့ဘိုင်ယိုဂျက်စစ်နံပါတ်1ကလေးဖျားပြောက်စေရပါမမီးရဲ့အကောင်းဆုံးရွေးချယ်မှုဘိုင်ယိုဂျက်စစ်နံပါတ်1ကလေးဖျားပြောက်စေငါ့ဘဝမှာသူကအချစ်ဦးဟာငါ့သူ့ကိုအရင်ချစ်တာသူနဲ့အတူတူตายาได้บัวเลยดิซ่ามั้ยสุบิงงาไอ้แม่ดิแม็กแค่อ่ะคือง่าไอ้แม่ดิง่าไอ้เสกกูเนี่ยตั๋วมึงเอาเลยดีเนี่ยมาเป็ดพี่มึงง่าเอาเลยแทบไม่สะสนเลยหรอฮะไอ้หนูโวยกันเนี่ยคันซ้าเนี่ยแล้วตอนแรกมาปลิบป่ะတူကန်နဲ့နော်ဒီကတက်တလို့အရန်ကုန်ရင်ခုံရပါတယ်အာဖာသားတို့ကတတိယကားဆိုပထမဆုံးကားဆိုတဲ့ဒါဖာသားရဲ့တတိယမြောက်ကားပါတကယ်ကိုအတွေ့အကြုံရင်းတဲ့ character တယောက်နဲ့တော်ခင်ရတယ်အများကြီးပဲလေးလာခွင့်ရခဲ့တယ်အလုပ်ပေါ်ထားရစိတ်ကြီးနောက်အချိန်တိကျမှုလေးပြီးတော့ဘောနော်ဒီ add character တွေပေါ့တယောက်ဆောင်နေပေါ်မှာထားတယ်ပေါ့အာယုံရင်အားလုံးတွေ့ခွင့်ရခဲ့တယ်ပညာရေးလည်းအများကြီးလေးလာစီးပွားခွင့်ရခဲ့ပါတယ်အဲ့အတွက်producer နဲ့တကအဖာသားတွေပေါ့နော်အားလုံးပါဝင်တဲ့ actor တွေအားလုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်လာရတဲ့တက်ချင်းစီတိုင်းအားလုံးပေါ့ကိုယ့်ရဲ့ social network မှာတံပိုးဆိုတဲ့ရုပ်ရှင်ကားလေးရဘလို့တွေတံပိုးရှိနိုင်တယ်ဘလို့တွေတံပိုးရှိတယ်ဘလို့ရက်စာတွေပေးရဆိုတော့အားလုံးရဲ့ကိုယ့်ရဲ့ကိုယ်ပိုင် social media လေးမှာကိုယ့်ရဲ့ Facebook မှာဝေးမျှပေးပါအောင်လို့ပြောနေဒီကောင်းချုပ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်မတော်ကိန်းနဲ့ထွက်ပြေးမသိဘူးကွာဒီမိုးရေစေဝါတွေကဘိုင်ရှင်မဲလို့ပြောအောင်မိုးဘွားကသူ့အလိုလိုကြလာတာမှမဟုတ်ပဲမိုးရေစေဝါရဲ့အန္တရာယ်ကတော့ချင်းပြောင်းမှုကြီးမားနေတဲ့အချိန်မျိုးမှာမိုးရေရာသီတွေကိုပေါ်ထုတ်ဖမ်းဆီးနိုင်ဖို့အထူးကယူဆကြောင်းကြောင်ရုပ်ရှင်ကြည့်တဲ့လူတွေအများစုကလူငယ်တွေဖြစ်တယ်အဲဒါလူငယ်တွေနဲ့ဆိုင်တဲ့စကားလေးကျွန်တော်ရိုက်ကျင်တယ်အဲဒါကျွန်တော်လူငယ်တွေနဲ့စကားပြောကြည့်တယ်သူတွေကခံစားချက်တွေနားထောင်ကြည့်တဲ့အချိန်မှာကိုယ်ကိုလူငယ်တွေကလည်းနည်းနည်းအားငယ်နေသလိုခံစားနေရတဲ့အခြေအနေတွားတွေ့ရတယ်နော်အလုပ်လည်းမဖြစ်တဲ့မိဘကမထောက်ပံ့နိုင်ဘူးနော်ကိုဘွားကိုအဲမိမရဲ့ဒီမအောင်မြင်သေးတဲ့အချိန်မှာအဲ့လိုမျိုးကိုယ့်ကိုတန်ဖိုးမရှိဘူးလို့အားငယ်နေတဲ့လူငယ်တွေကနော်ဒီစကားလေးကြည့်ပြီးတော့မင်းတို့တွေကတန်ဖိုးရှိတယ်နော်မင်းတို့တွေဟာနိုင်ငံနဲ့လူမျိုးတွေနော်မင်းတို့ရှိမှတန်ဖိုးရှိတယ်နော်ကိုဘွားကိုတန်ဖိုးထားပြီးတော့မှဒီကောင်းကောင်းမွန်မွန်အသက်ရှင်နေထိုင်အောင်လုပ်ရအောင်နော်အဘိဒီဒီကိုတံပိုးကိုနားမလဲပဲနဲ့ဒီမွေးဆေးဝါးကျေးဇူးဖြစ်သွားတဲ့လူငယ်တွေကလည်းကိုပေါ့ကိုတံပိုးသားပြီးတော့ဒီစကားလေးကိုနော်ဒီကြီးကြီးအဖေခွန်အားရရှိပါစေဆိုတဲ့စေတနာနဲ့ဒီလူငယ်တွေကိုဒီပညာပေးတော့မဟုတ်ပေါ့လေနော်ခွန်အားရသင့်ခြင်းနဲ့ဒီဘောနဲ့ရင်းပြီးဖြစ်တာပါဒီစကားလေးကိုဒီမှာအမေကိုရှိနေလက်မခံနိုင်ရပါဘူး